Okay, brother အားလုံးကိုတကယ်เนาะဒီတချင်းအစ်စ်လေးနဲ့မိတ်ဆက်ပြီးတော့ဖျော်ဖြေပေးသွားတယ် the sign ကိုကျွန်တော်ပြန်လည်ပြီးတော့ဖိတ်ခေါ်ပါတယ်ခင်ဗျာကိုရီးယားမင်းသားကြီးရောက်လာတယ်လို့ပဲ Thank you ပါဟုတ်ပြီကြာကဲ fashion ရဲ့ share ပဲဘကောင်းကြီးဒါအမှန်တိုင်းပြောရင်ဒီလိုပုံစံမျိုးနဲ့ကြိုက်လားဘကောင်းကြီးကမလိုက်ဘူးလေဒါကြောင့်သဘောကျတယ်လို့ဟုတ်ကဲ့ပါ Thank you ပါကဲအဲ့တော့fashion နဲ့ပတ်သက်တာအရင်စမေးရမယ့်ပုံဖြစ်နေပြီเนาะဒါဒီမှာလက်ဒီမှာလေးကိုင်းနေနဲ့လယ်ဘင်းမှာလေးဆွဲကြိုးကြီးကတခါမှမမြင်ဘူးလေဆွဲကြိုးကြီးနဲ့ဒီဝတ်စားဆိုရင်လေ zip တွေနဲ့ဟာမိုက်တွေဟောတော့ဒူးတွေနဲ့အဲ့ညီကလေးတခါလေးရင်ဘတ်တွေကအစားလှမ်းမြင်နေရတယ်သစ်စစ်လေးပါငကက်တွေရောအော်ဟုတ်ပြီကြာကဲအဲ့တော့ဒီ fashion နဲ့ပတ်သက်ပြီးတော့ design တို့ဘလောက်အရေးပါလဲဟုတ်design ကကြတော့ဒီအနုပညာလောကမှာဝင်ခဲ့တာပေါ့နော်ဒီ fashion နဲ့ပတ်သက်တာအရင်ရွတ်တက်ပေါ့နော်အရင်တုန်းကလည်းဒီနိုင်ငံခြားမှာသူများတွေဘယ်လိုလုပ်ရလဲဆိုတော့လိုက်ကြည့်တယ်ပေါ့နော်ဝတ္တနာလည်းအရင်ပါတယ်ပြီးလို့ရှိရင်အင်ဂျီအဝစားတွေလည်းအများအားအတ္တအဆန်းတွေဝတ်တက်တယ်ပေါ့ဟုတ်ဩရှမ်းရှမ်းနဲ့မှာဘာမျိုးနည်းရှမ်းပြည်နဲ့မြောက်ပိုင်းဘက်ကပါမြောက်ပိုင်းဘက်ကဆိုတော့ဒီနန့်ခမ်းမျိုးပေါ့နော်ဟုတ်နန့်ခမ်းမျိုးဩဟုတ်ပြီဗျာကဲအဲ့တော့ဒါနဲ့ဒီဘူးတော့နာဖြောပြေးသွားတဲ့မင်းမရှိရင်ဟဲ့လားဟုတ်ကဲ့အဲ့ဒီချင်းလင်းပတ်သက်ပြီးပြောပြပါအောင်ဟုတ်ကဲ့ပါဟုတ်ဒီတချင်းဆိုလို့ရှိရင်ဘောနော်ဒီဇိုင်းဒီဘီခက်တဲ့ရက်ပိုင်းမှာလေးနေထွက်ထားတဲ့ဒီကိုပိုင်တချင်းပေါ့နော်တချင်းနာမည်ကတော့မင်းမရှိရင်ပါပြီးလို့ရှိရင်ဒီတချင်းတေးကတော့တေးပြတ်တာကနေရေးပေးထားတချင်းပါဩဟုတ်ပြီဗျာโอเคကဲအဲ့တော့ဒါဆိုရင်ဒီ music video မှာကိုကောင်းရင်ရှေ့မှာတော့ May Grace ကိုခေါ်တော့May ပြီးသွားတယ်เนาะအဲ့တော့ဘာကြောင့်သူ့ကိုရွေးတာလဲ May Grace ကိုဘာကြောင့် May Grace ကိုရွေးတာလဲဆိုတော့ဒီတချင်းကြတော့အတေကကြတော့ဒီ secret ပေါ့เนาะဒီ secret ရဲ့ဆွဲထား secret နဲ့သူနဲ့လိုက်တယ်ပြီးလို့ရှိရင်အရင်ကတည်းကသူ့ကိုတပိုကြတာပေါ့เนาะသူရဲ့ရုပ်ရည်ကိုကြိုက်လို့ပေါ့เนาะဘိုးဆန်တယ်เนาะဟုတ်တယ်ဟုတ်อ๋อโอเคดาเนี่ยคือดิญีเลียดิทะชินเนี่ยปะตะပြီးတော့ဒါဟိုကိုကုလက်ရှိဇက်လိုက်စပြီးတော့ပြင်ဆင်ပြီးတေးချာချာဒီဤတာလမ်းကြောင်းတွေကိုရောက်အောင်เนาะစူးစမ်းနေပြီဆိုတော့အဲဒါပေမဲ့ญีเลียရဲ့ပောက်တဲ့ทะชินนี่ကိုကောင်းကြီးပြန်ပြီးတော့ไอ้คุณน่ะ evaluation ပြန်လုပ်တဲ့အခါမှာကျတော့တော့เนเนအရင်ခေတ်ကทะชินนี่ဘောเนาะမှာဆိုင်းချစ်တဲ့ယရနာทะชินတို့ဘောလို့အဲ့ဒါတွေပြန်ဆိုတယ်တော့ဘာကြောင့်လဲဘာကြောင့်လဲဆိုတော့ design ကြတော့ဒီ design ဖြစ်လာလာဆိုတော့ဒီတချင်းကြောင့်ပေါ့နော်ဒီတချင်းကြောင့်မှ design ကတော်တော်များများတည်လာတာပေါ့နော်အရင်ကတည်းကကြတော့ design ကကြတော့ဒီရှင်းတဲ့ချင်းပဲဆိုတာဒီမြန်မာတချင်းပဲကြတော့တိုက်ပြီးတော့ confident မရှိဘူးပေါ့နော်ဘာလို့လဲဆိုတော့ design ကကြတော့တိုင်းတားဖြစ်တဲ့အတွက်အတန်ကဝဲတယ်ပေါ့နော်မစိုးရဲဘူးပြီးလို့ရှိရင်ဒီမြန်မာတချင်းကလည်းတခခုမားတော့လည်းပရိသတ်တွေဆဲတာလည်းကြောက်တယ်ပေါ့နော်အဲကြောင့်မလို့မလုပ်ရဲဘူးအရှိမကြတော့ဒီရှင်းတဲ့ချင်းတွေပဲတောက်လျှောက်ထက်တာပေါ့နော်ဒီစိုက်ချစ်လိုက်တဲ့နာတချင်းကကြတော့ဒီတစားရဲ့ပထမအဆုံးမြန်မာတချင်းပေါ့နော်ဒီတချင်းစလို့တော့ကလည်းတစားကတခြားစဉ်းစားလိုက်တယ်ကိုကစံပေပါမလားဆိုပြီးမှစိုးရင်စိတ်တွေနဲ့လှုပ်ခဲ့တာပေါ့နော်ဒါပေမဲ့မထင်ပဲပဲနဲ့ project တွေကဒီတချင်းကိုအရင်လက်ခံပေးတယ်ပြီးရင်တစားကိုလည်းချက်ပေးတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်လို့ဩဟုတ်ပြီ Okay ဘလိုဖြစ်ကြဟို cover ဆိုကြတယ်ပြန်ပြီးတော့ဟိုဒီပုံစံ version တစ်မျိုးနဲ့ပြန်ပြီးတော့ပုံဖော်ကြရပါတော့ဒီတချင်းလေးတွေကအမြဲတမ်းဒီလိုစိုးနေတဲ့သူရှိနေသည်၍အသက်ရှင်နေရပါတော့အဲ့တော့တဲမှာလည်းညီလေးရဲ့ဒါဘလိုပြောငရယနုပြုံမှုပြီးတော့ရုပ်ကလည်းချောတယ်ဆိုတော့အဲဒီတချင်းလေးနဲ့ကွက်တီပဲเนาะကဲအဲ့တော့နမူနာလေးများဒါမှမဟုတ်အမြင်လေးများကျွန်တော်ရဲ့တကြမင်းဟုတ်ပါဘူး Sugar King Band နဲ့ခဏလောက်နည်းနည်းဆိုပြလို့ရမလားအဲ့တချင်းလေးကိုโอเคရတယ်เนาะရအလွတ်အလွတ်တပိုင်းတော့ဆိုပြရမလားတပိုင်းတော့ရတပိုင်းတော့ဟုတ်ပါဟုတ်ပြီSins ka le du ta ne bi
ညီလေးလည်းကျေးဇူးတင်တယ်ဟိုက Sugar Cane Music Band လည်းကျေးဇူးတင်ပါတယ်ဟုတ်ပြီနော်ဟောညီကိုလေးဟုတ်ပြီကဲအဲ့တော့ဒီချင်းလေးကညီလေးပြန်ဆိုလိုက်တော့လေအရသာတမျိုးပါနော်ဟုတ်ဟုတ်ပြီကွာဒီကားကြတာဒီတချင်းကြတော့မူရင်ဒေးဆိုကြတာဒီဒေးဒေးဆိုကြတာဆရာဆိုင်ဆံမောက်တဲ့ချင်းပုံနော်ဒီတချင်းပါကြောင့်ရွေးချယ်လဲဆိုတော့ဒစိုင်းကလည်းဒီတချင်းကိုဒစိုင်းအရင်ကြိုက်ခဲ့တဲ့တချင်းတပုတ်လည်းဖြစ်တယ်ပြီးတော့ဒီဆရာစီမှာခွင်တောင်ဝင်းမှာပြန်ဆိုလာတာပေါ့နော်ပြီးတော့ရှိရင်အရင်တုန်းဝါရှင်နဲ့မတူဘဲနဲ့အခုခေတ်ပုံစံနဲ့ဒီဒစိုင်းကျတော့ဒီဘလွေကိုထက်ထားတာပေါ့နော်ဘလွေဝါရှင်နဲ့အိုင်ဒီယာနဲ့ထက်ထားပြီးမှနောက်ပြီးတော့ဒီ MTV ကိုလည်းတေချာဖန်တီးပေးထားတယ်ကျွန်တော်တို့ရှမ်းပြည်နယ်အလတရားတွေလည်းဖော်ပြထားပါတယ်ဟုတ်အဲဟုတ်ပြီပါအာရှမ်းပြည်လူတွေတော်တယ်အဲဒါနဲ့ဘာလို့ဒစိုင်းလို့နာမည်ပေးရအာဒစိုင်းကျတော့ဒီကော့ကော့ဖော်လာတဲ့အနုပညာနာမည်ပေါ့နော်အရင်ဆုံးကျတော့ရှမ်းဆိုလို့ရှိရင်ဟိုဘက်မှာဆိုတော့ကိုဆိုင်ကိုဆိုင်မခေါ်လာများတာပေါ့နော်ကိုဆိုင်ဆိုလို့ရှိရင်ဒီတယောက်လည်းကိုဆိုင်ဟိုတယောက်လည်းကိုဆိုင်ကအေးဟုတ်တယ်နော်အရင်များနေတော့ပေါ့နော်အနောက်ပိုင်းကျတော့ဒစိုင်းကျတော့ဒီအနုပညာလောကထက်မှာစာဝင်လာတဲ့အချိန်ကကျတော့ modern လဲခဏလောက်တွေပေါ့နော်အဲ့အချိန်ကကျတော့အနုပညာနာမည်ပေးရမယ်ဆိုတော့ဒစိုင်းကကျတော့အရှိမ THE ကို the size of my coco ထည့်လိုက်တာဩအေးမှတ်ကြရောအီရောအဲ့တော့တခြားနိုင်ငံတွေမှာသွားဖြောပြည့်တယ်ဆိုဘယ်ဒီဘယ်ဒီဘယ်မှာသွားဖြောပြည့်ဘူးလဲဟုတ်ဒစိုင်းကျတော့ဒီအဓိကကျတော့ဒီထိုင်းနိုင်ငံဘန်ကောက်ရောချင်းမိုင်ရောပြီးလို့ရှိရင်တရုတ်ပြည်ပဲပေါ့နော်ဟုတ်လားတရုတ်ပြည်ပဲလည်းသွားဖြစ်တယ်ဟုတ်ဟုတ်ပြီဩချင်းမိုင်ချင်းရိုင်အဲ့ဘယ်ဒီဟုတ်ကဲ့။အော်ဟုတ်ပြီ။အဲ့မှာတို့တို့ပွဲတော်တော်များလို့နော်။ဟုတ်ပါတယ်။အော်ဟုတ်ပြီ။အဲ့တော့ဒါဆိုရင်ညီလေးဒီတို့ရဲ့ဒီထိုင်းသချင်းတွေဆိုတာလား။ဒါမှမဟုတ်မြန်မာသချင်းတွေအဲ့လိုမျိုးဆိုတာလား။အမ်ဒစိုင်းကျတော့ဒီအတိအကျကျတော့ဒီဒစိုင်းရဲ့ထွက်ထားဒီသချင်းတွေပဲဆိုဖြစ်တယ်။ပြီးလို့ရှိရင်ရှမ်းသချင်းရောပေါ့နော်မြန်မာသချင်းရော။အမ်တရုတ်ပြည်မှာရောက်လို့ရှိရင်လည်းတရုတ်သချင်းနဲ့တပုတ်နှစ်ပုတ်တော့ပါဖြောဖြစ်ဖြစ်ပါတယ်ဟုတ်။အော်တရုတ်သချင်းလည်းရတယ်။ရပါတယ်ဟုတ်။အော်တဲ့ဟုတ်ပါလားဟုတ်တယ်ဗျာ။ကဲအဲ့တော့ဘာပြောရောဒီမှာတချင်းနေကြည့်တဲ့ခါမှာပြိတ္တကအဲအားပေးတာဟောနည်းနည်းဒီတချင်းပေါ့ရင်ပေါ့တယ်လို့ထပ်ပြီးတော့ဟောတချင်းဖန်တီးပေးဖို့တောင်းဆိုတာကြီးလည်းတွေ့ရတယ်ဆိုတော့အဲဒီလေးထပ်ပြီးတော့အဲ့လိုတချင်းဖန်တီးဖို့အတွက်ဘာတွေထပ်ပြီးတော့လုပ်ဖို့ရှိလဲဒီလိုမျိုး cover တွေပဲပြန်သွားမှာလားအစ်စ်တွေထပ်ပြီးတော့ပဲလုပ်ဖို့လက်ရှိပြင်ဆင်ထားတာဘာရှိလဲဟုတ်ကဲ့ပါဟုတ်အခုမကြခင်မကြတဲ့ခင်ကထွက်တာကြတော့ဒီတချင်းကြတော့ကိုပိုင်တချင်းပေါ့နော်နောက်ထပ်ဒီတခြားတချင်းဆရာဆာဆံမောင်ရဲ့တချင်းလည်းရှိသေးပါတယ်လောက်ထားတဲ့ဟာပေါ့နော်ပြင်ဆိုတေးဟာလည်းရှိသေးပါတယ်ဒီရှမ်းပြည်နဲ့ပတ်သက်တဲ့အကြောင်းအရာတွေဆိုထားတာလည်းရှိပါတယ်ဟုတ်ဩရှမ်းပြည်နဲ့ပတ်သက်တဲ့အကြောင်းအရာဟုတ်တယ်တချင်းစာသားထဲမှာဆိုရင်ရှမ်းပြည်နဲ့ပတ်သက်တဲ့အကြောင်းအရာတွေဆိုထားတဲ့ဟာပေါ့ဩဥပမာဘယ်လိုမျိုးအကြောင်းအရာလဲကောင်မလေးအကြောင်းပြောတာလားဒါမှမဟုတ်တောင်တန်းရဲ့သဘာဝတရားအကြောင်းတောင်တန်းတွေရှမ်းပြည်ရဲ့အလတရားတွေပြောတာဟုတ်ဩဟုတ်ပြီဗျာကဲโอเคကဲတော့ဒါမျိုးတချင်းကလည်းဒီအမြဲတမ်းဘယ်နေဘယ်ချိန်မဆိုဟုတ်လားပြန်ဆိုလဲဒီကပို့ပြီးတော့အသက်ဝင်တာဗောနော်โอเคဒီကကြတော့ဒီအရင်တော့ဝါရှင်တန်တူမနဲ့တူအသက်ပြန်တွင်းပြလိုက်တာဗောနော်ဝါရှင်တန်တမျိုးအတင်းနဲ့ရတာအတင်းနဲ့ဗောတီးတော့အခုခေတ်လူငယ်တွေလည်းခံစားတော့ရအောင်ဗောနော်အဲ့တော့ဒီရန်ကုန်ကလူတွေတီးတာလားဟိုဒီထိုင်းရလားရှမ်းပြည်ရလားဒီစိုက်ချစ်တဲ့တချင်းလားညီလေးနဲ့တွေ့ပြီးလုံနေပန်းဟုတ်ဒီစာချေရနာတချင်းကြတော့ဒီဒီတဲ့ဟာကြတော့ဒီထိုင်းဘက်ကနေကြီးပေးထားတာအရင်ကဟုတ်ပြီထိုင်းဘက်ကနေဒီပလွေဆရာလည်းဒီထိုင်းဘက်ကနေရှိတဲ့ပလွေဆရာနဲ့မုတ်ပေးထားတာဟာပါဟုတ်ဩထိုင်းပလွေပေါ့နော်ဟုတ်အတိအကျတော့သူကဘယ်နော်ဝါပလွေပေါ့နော်ဒီဝါပလွေတုံထားပါတယ်ဟုတ်ဩဟုတ်ကဲ့ကဲအဲ့တော့ fashion ရေလလန်းနေွာသီးလားအဲ့ zip တွေနဲ့ငါတစ်ခါမှလည်းမဝတ်ဘူးဒီနေတော့ဟိုဖက်နှက်ကိုကြည့်ပြီးတော့ကြွေသွားပြီနော်အဲ့တော့ဒီဝစ်စာဒီဇိုင်းတွေဘာတွေကတော့ဘလိုမျိုးသွားတာကိုရီးယား look ကိုသွားကျင်တာလားအဲ့တော့ပြီးတော့ fashion နဲ့ပတ်သက်ပြီးတော့ညီလေးရဲ့ဒီစိတ်ဝင်စားပုံပြီးတော့ fashion နဲ့ပတ်သက်ပြီးတော့တကယ်လေ့လာထားတဲ့ပုံဘာတွေရှိလဲဟုတ်အတိအကျကျတော့ဒီဒီဇိုင်းကျတော့ဒီကိုရီးယားပဲကြည့်တာပုံများတာပေါ့နော်တို့တို့ရဲ့ idea တွေယူလာပေါ်ကြိုက်တယ်နောက်ပြီးတော့ဒီတို့တို့တခြားနိုင်ငံမှာ artist တွေဘယ်လိုဝုတာလဲဆိုအမြင်နဲ့လိုက်ကြည့်တယ်ပေါ့နော်အကမလုံးလေးလာထားပါတယ်ဟုတ်။ဩဟုတ်ပြီ။ပြီးတော့ဟို Queen Sunshine Khanlan ရဲ့ဇပင်တွေပါညီလေးကဒီဇိုင်းနာတွေပါလုပ်ဖူးတယ်သူကြားဟုတ်လား။ဟုတ်ပါတယ်ဟုတ်။ဒီဇိုင်းကြတော့ဒီ professional အလုပ်ကကြတော့ဒီ hair styling ပေါ့နော်။ဩအရင်တော့ကကြတော့ဒီဇိုင်းကစိုင်ဖွင့်ထားပါတယ်။ဒီအနုပညာလောကအထက်မှာမဝင်လာခင်ကတည်းကပေါ့နော်စိုင်ဖွင့်ထားတယ်။
ကိုပိုင်ဆိုင်ဖွင့်ထားပါတယ်ဒါပေမဲ့ဒီအခုကျတော့ရှင်းပြီးမှခဏဖွင့်ထားပါဘောเนาะအော် hair design တွေပါစအကုန်လုပ်တယ်ခဏအခုတော့ခဏနားထားတော့ဘောဟုတ်ပြီကဲအဲ့ကြောင့်နည်းနည်းတော့ထူးဆန်းပါတယ်အဲ့တော့စုတွေပါရဘူးတယ်ဆိုဘာဟုတ်ဘာဘာစုရတာအာဒီပြီးခဲ့တဲ့ Masla တော့ကကျတော့ဒီထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပတဲ့ဒီ Asia Top Award ဘောเนาะ Asia Top Award မှာဒီဆိုင်ကကျတော့ဒီ Culture Integration ဆိုတဲ့စုလေးရထားပါတယ်အော်ဘယ်လိုမျိုးလဲဘယ်လိုအတိအမှတ်ပြုတ်ပြီးတော့ကိုရွေးချယ်သွားလဲဟုတ်အာဒီစုကကျတော့သူကကျတော့culture integration ကတော့ယဉ်ကျေးမှုပေါင်းဆက်ပေါ့เนาะယဉ်ကျေးမှုပေါင်းဆက်ဒီသူအတိအကကျတော့သူဒီတနိုင်ငံနဲ့တနိုင်ငံရဲ့ယဉ်ကျေးမှုကိုပြန်လည်လေးစားတဲ့အနေနဲ့ပေါ့เนาะဒါဆိုင်ကလာဒီတိုင်းဒါအစတော်ဖြစ်နေတဲ့အတွက်သူတို့ဒါဆိုင်ကဒီစုချင်းပြီးပေးလိုက်တာဟုတ်ဩဟုတ်ပြီဗျာကဲအဲ့ဒါလေသူတို့ ਨੇ ဒီ network တခုရှိလို့ဖြစ်မှာပေါ့เนาะဟုတ်ဟုတ်ကဲအဲ့တော့အဲဒါဆိုရင်ဒီရှမ်းတိုင်းဒါအစတော်ဒီအမှုပညာရှင်တွေတဲ့မှာအဲကိုအားကြတဲ့ดูอาดอลอะดูဖြစ်မလဲအာဘူးကိုအာချာတဲ့ရှင်တိုင်းတာထဲမှာဆိုလို့ရှိရင်ဆရာဆိုင်ဆိုင်မှာပေါ့နော်သူ့ကိုအရင်အာချာခဲ့ပါတယ်ငငယ်ကလေးကသူ့တချင်နားထောင်ပြီးမှကြီးလာတာပေါ့နော်ဩโอเคကဲအဲ့တော့ဟိုကိုကိုတိုင်ရောဒီတခြားအစိုးရောတို့ဘာလို့ဒီအလုပ်ပြင်တခြားဘာတွေ talent ဖြစ်တဲ့ဟာတွေရှိသေးလဲပြိတ္တမသိသေးတဲ့အရာလေးဟိုမှာဟင်းချက်တာကောင်းတာတို့အဲဟိုကဘူးဘူးဆိုစပင်ညက်တာတို့စပင်နဲ့ပတ်သက်ပြီးတော့ဟာလာတိပါပြီပေါ့တော့အဲ့ဒါအပြင်ပြိတ္တမသိသေးတဲ့ဟာတွေဘာတွေရှိသေးလဲကိုယ့်ရဲ့ talent တွေထဲမှာဟုတ်အာတစိုင်းကကြတော့ဒီရှန်ခေါက်ဆွဲတွေချက်တာအရင်ကောင်းတယ်ရှန်ခေါက်ဆွဲရှန်ရင်ရှန်အစားအစာတွေချက်တာအရင်ကောင်းစားလို့ကောင်းတယ်ဝေါအဲ့ဒါပြိတ္တတွေမပြောရပြရတယ်ဘူးနော်ဟောအဲ့ဒါတော့ဒီ food vlog လေးရိုက်ပြီးတော့တင်လိုက်ပါလားအာအော်ဘာလို့ဆိုတော့သဆိုင်ရဲ့ရှောက်ခောက်ဆွဲလုံနီးအာအပိရပါเนาะဟုတ်ကဲ့ပါဟုတ်ပြီပါโอเคအဲ့တော့အဲဒီပုံမှန်ပေါ့တချင်းဆိုတာပြင်တခြားဘာလုပ်တွေလို့ထပ်လုပ်သေးလဲအပုံမှန် lifestyle ကိုပြောရလားအပုံမှန်ကျတော့ဒီခုနပြောတယ်ပေါ့เนาะဒါဆိုင်ကကျတော့အရင်တော့ကျတော့ဒီစိုင်းဖွင့်ထားဆိုလို့ရှိရင်စိုင်းထိုင်တယ်ပေါ့เนาะအလုံးအမှုပညာထက်မှာအလုံးမရှိတဲ့ချိန်ကျတော့စိုင်းပဲထိုင်တယ်အာစိုင်းအလုံးပညာဒီတချင်းရှိုးပွဲရှိလို့ရှိရင်တော့ဒီဒီဘက်ကိုပြန်လှည့်တာပေါ့နော်အခုလောလောဆယ်ကျတော့ design lifestyle ကကျတော့ဒီကော့ကိုအများအားအားကစားတွေအလုပ်ဖြစ်တယ်ပေါ့နော်အမ် gym တွေ store ဖြစ်တယ်ပြီးရင်ဒီတချင်းတွေအတစ်တွေလှုပ်ဖို့ပြီးဖန်တီးနေတာပေါ့ဟုတ်ပြီကဲအဲ့တော့ဟိုဒီတော်တော်များများကိုကောင်းကြီးမှလည်းအလိုမျိုးပါဒါချီလဲကြီးတို့ဟုတ်လားအာဒီဘက်အဲ့ဘက်ဒီဘက်တငယ်ချင်းတွေတော်တော်များရှိရယ်လေသူတချင်းဆိုရင်အဲ့လိုမျိုးပေါ့နော်ဒီအတန်လေးဝဲတာလေးရှိတယ်ပေါ့နော်အဲ့ဒါချစ်ဖို့ကောင်းတယ်လေဒါပေမဲ့အဲ့လိုမျိုးအဲဒီညီလေးခုတခြင်းဒီဂီတာနဲ့ပတ်သက်ပြီးတော့တကယ်ကိုဒီဇိုင်းမမတ်နဲ့လုပ်ပြီးဆိုတော့အာဘာတွေဒီစကားကိုယ့်ရဲ့အတန်ဝဲတာနဲ့အခက်ခဲရှိတာလေးတွေဘာတွေဖြစ်နေလဲဒီအစိုးပိုင်းကိုဟုတ်ဒီအစိုးပိုင်းကမြန်မာတခြင်းကြတော့တစားရဲကြတော့ဒီတချို့စကားလုံးမှာမပြည်တာရှိတာတော့တခြားအရှင်းတခြင်းထက်တော့ပေါ်ပြီးတော့သုံးခါလေးခါတော့ပင်တွင်းရတာရှိရပါတော့စတူဒီယိုမှာဆိုလို့ရှိရင်တခါနဲ့မရဘူးပေါ့နော်ရှင်းနေချင်းဆိုလို့ရှိရင်တခါနဲ့ရတယ်ဟုတ်အော်အခက်ခဲတွေတော့ရှိတယ်ဟုတ်ဟုတ်ပြီအဲ့တော့ပရိသတ်နဲ့ခိပိတန်ရှိဖြစ်အောင်အများတန်းဟိုညီလေးဘယ်လိုမျိုးကြီးလှုပ်လဲပရိသတ်နဲ့ညီလေးနဲ့နီးစပ်တာပေါ့နော်ပရိသတ်ကိုအများတန်းဟိုမှာဒါပေါ့ Facebook မှာအများတန်း reply ပြန်တာလားဒါမှမဟုတ်သူကိုယ်ကိုယ်တိုင်သွားတွေ့တာလားပရိသတ်နဲ့အမှတ်တရကြီးဘာရှိလဲဟုတ်ပရိသတ်နဲ့ကြာတော့ဒီလိုမျိုးပါပဲဒီသူတို့ comment ပေးတဲ့ချိန်နဲ့အကုန်လုံးဟုတ်ရပလိုင်းပြန်တယ်မနော်ပြန်မှာကြတော့ဒီလိုမျိုး family တော့တခါမလုပ်ဖို့လေးဘူးနော်ဩโอเคအဲ့တော့ထပ်ပြီးတော့ညီလေးဘာတချင်းပုံစံမျိုးအစ်စ်လုပ်ဖို့ဟိုချပြဖို့ရှိလဲအခုလက်ရှိပြင်ဆင်တော့ဘာရှိလဲအလိုအကြောင်းအရာတချင်းမျိုးပေါ့ဟုတ်အခုနောက်တစ်ပုတ်ကြတော့ခုနပြောတဲ့ဟာပေါ့နော်ဒီရှင်းပြနေပတ်သက်တဲ့ဟာဒီတစ်ပုတ်ကစပြီးတော့ MTU ရိုက်ဖို့ဟိုဆိုပြီးတော့ဆိုတော့ဆိုပြီးတော့ပြီဆိုပြီးတော့ပြီဟုတ်ပြီအခုကျတော့ဒီ MTV ပိုင်းမဲ့ကျင်တော့မှာမဟုတ်เนาะဒီတချင်းအတွက်ကိုကျွန်တော်တို့အခုစပြီးတော့အာယုံထဲမှာထည့်ထားပါတယ်ဟုတ်ဟုတ်ပြီဗျာဟိုကောင်းကြီးအမှန်တမ်းပြောရင်တချင်းဆိုတော့တည်ရွဆောင်လုပ်ပါလားတည်ရွဆောင်လုပ်တာလည်းဟောပါဘောเนาะအတန်အဆင်မပြေဖြစ်နေတယ်ဟုတ်ကွန်နလိုက်မဲ့ character ရှိတယ်တော့ရှိရင်တော့အကြောင်းလေးထည့်ရှင်းပါဟုတ်ပြီเนาะဟုတ်တော့မလားညီမလေးတို့ဟုတ်ပြီဗျာတည်ရွဆောင်လည်းလုပ်လို့ရပါတယ်ဟုတ်ပြီဟုတ်ကဲအဲ့တော့ fashion ရောအာဒီခုနတချင်းတွေကလည်းခုနပြောသလိုအခုပြိဿလက်ခံပြီးသားအခုဒီအာဆိုင်းချတဲ့ယရနာပဲဖြစ်ဖြစ်အတခြားခုသူအစ်စ်လုံးမဲ့တချင်းတွေပဲဖြစ်ဖြစ်ပြိဿကဒီရှေ့မှာအတန်လေးရင်းနှီးပြီးသွားပြီသူဘာလို့လို့အားပေးကြမဲ့ပြိဿတွေရှိနေပြီလေနော်အဲ့တော့ဆက်ပြီးတော့လည်းအားပေးပါမယ်နော်
ကဲအဲ့တော့ညီလေးတကယ်စိတ်ဝင်စားခဲ့ဟာတွေကခုနပြောသလိုပေါ့စပင်းနဲ့ပတ်သက်ပြီးတော့အဲ hair stylist နဲ့ပတ်သက်ပြီးတော့တေချာကိုလေ့လာပြီးတော့မှအစိုးဘက်ကိုဘယ်လိုပြောင်းသွားတာလဲအဲ့ဒီဘာလို့ပြောင်းသွားတာလဲဆိုတဲ့ဟာလေးတခုတော့သိချင်တယ်ဆက်စုတော့မဟုတ်ဘူးเนาะမေးကြည့်တာဘာလို့ပြောင်းလာလဲဆိုတော့အစားကတော့တစားကဒီဆိုင်ဒီ hair salon ဆိုင်ဖွင့်ထားတာပေါ့เนาะဖွင့်ဖွင့်နေတစားကလည်းဒီတချင်းဆော်တာဝတ္တနာပါတဲ့ဟာပေါ့เนาะကိုကဝတ္တနာပါတဲ့အလုပ်ကိုအမတ်တရအနေနဲ့လုပ်မယ်ဆိုပြီးမှပတ်စံစုပြီးမှကိုကိုထောက်လိုက်တာပေါ့เนาะတချင်းတပုတ်အဲ့လိုမျိုးပါမျိုးလင်းချက်လည်းမထားဘူးပေါ့เนาะပောက်ဖောက်လည်းမဟုတ်ဘူးဒီတိုင်းပဲအမတ်တရအနေနဲ့ထုတ်မယ်ဆိုပြီးမှလုပ်လိုက်တာပေါ့เนาะဒါပေမဲ့မထင်မှတ်ပါနဲ့ပုတ်တက်တွေကလက်ခံတယ်ဒီလမ်းကြောင်းမှာလည်းတဆိုင်ကိုကန်အချိုးပေးတယ်ဆိုတော့တဆိုင်ကဆက်လျှောက်နေတာပေါ့ဟုတ်။အော်ဟုတ်ပြီဗျာ။ကဲအဲ့တော့သပင်းညဆိုင်ကြီးလည်းမြင်မြန်ပြန်ဖွင့်ပါစေ။ဟုတ်ကဲ့ပါ။အဲတချင်းလေးလည်းအများကြီးပေါက်ပါစေ။ပြိတဲ့အချက်တွေလည်းအများကြီးရပါစေဆုတောင်းပေးပါရစေ။ဟုတ်ကဲ့ပေးနေဆုံးပေးပါစေ။ဟုတ်ပြီဗျာ။ကဲအခုအဆီဇင်လေးဒီမှာကိုနိုင်ရှိုးမြန်မာနေအမှတ်တရပြောသွားတာလေးကလည်းတကယ်အမှတ်တရဖြစ်မှာပါ။အဲနောက်တစ်ခါလည်းတချင်းလေးပေါက်ရင်ထပ်ပြီးလာပြီးတော့အခုကောင်းကြီးတို့ပြန်ဆုံချင်ပါတယ်ဟုတ်ကဲ့ပါဟုတ်ဆုံချင်ပါတယ်ဟုတ်ပြီဗျာကဲ The Sign လို့ခေါ်ပါတယ် Thank you ပါ